မင်္ဂလာပါကျွန်တော်တို့စာရေးဆရာလင်းတိုင်ညမမြေပါဒီစီဇန်လေးမှာကျွန်တော်အနေနဲ့လူချင်းတို့အကျိုးရှိရာရှိကြောင်းအကြောင်းအရာလေးတချို့ကိုဆွေးနွေးလိုပါတယ်အဲ့ဒါကတော့ကျွန်တော်တို့ speed လို့ခေါ်တဲ့အရှိန်အဟုန်နဲ့ပတ်သက်တဲ့အကြောင်းအရာလေးဖြစ်ပါတယ်တနည်းအားဖြင့်ဒါကိုကျွန်တော်တို့က momentum လို့လည်းသုံးပါတယ်လူချင်းတို့ဘဝမှာအောင်မြင်ခြင်းနဲ့ဆိုရင်လူချင်းတို့ရဲ့အရှိန်အဟုန်ကိုကြီးအောင်အရှိန်အဟုန်ကိုများအောင်အရှိန်အဟုန်ကိုမြင့်အောင်ကြိုးစားဖို့လိုပါတယ် ဒီနေ့ဘဝမှာထိတ်တန့်ရောက်အောင်မြင်နေတဲ့သူတွေအားလုံးကိုကြည့်ကြည့်ပါတကယ်ကိုသူတို့ရဲ့အရှိန်အဟုန်ကြီးတွေဟာအလွန်များပြားတာကိုတွေ့ရပါတယ်အဲ့တော့ speed လို့ခေါ်တဲ့အရှိန်အဟုန်ဟာဒီခေတ်မှာအလွန်အရေးကြီးပါတယ်ကျွန်တော်အများအားဖြင့်ပြောပါတယ်ဒီနေ့ဟာမနေ့ရက်ထက်ပိုပြီး speed ညံ့နေကျွန်တော်မြန်မာနိုင်ငံမှာလူကြီးမင်းတို့ကြည့်ကြည့်1960ပြည့်နှစ်လောက်ကစပီဒ်နဲ့ဒီနေ့ 2019ရဲ့ speed ကတခြားစီပဲ 2020ဟာ2019ထက်ပိုပြီးတော့ speed ညံ့မှာဖြစ်တယ် အဲ့တော့ဘယ်သူတွေကကမ္ဘာကိုဦးဆောင်နေလဲ speed ညံ့တဲ့သူတွေကဦးဆောင်ဒီနေ့ကမ္ဘာကိုဦးဆောင်တာ United States of America American နိုင်ငံ American speaker သူတို့စားတာတော့မှလူချင်းမင်းတို့ကြည့် Facebook တဲ့เนาะသူတို့မြန်တာပဲစားတယ်เนาะကျွန်တော်တို့နေ့တာဘာမှမစားဘူးဆိုတော့ကျွန်တော်တို့ speed ကိုဘယ်လိုတင်းမလဲ live မှာအောင်မြင်ခြင်းကျွန်တော်တို့ရဲ့ speed ကိုတင်လို့ရတဲ့နေတွေရှိပါတယ်ထေချာတော့လူချင်းမင်းကဒီနေ့ဘယ်လောက်ပဲလူချင်းမင်းအောင်မြင်မှုတွေရနေပါစေလူချင်းမင်းရဲ့ဒီနေ့အောင်မြင်မှုဟာမနှက်ပြန်မှာရင်ဆိုင်ကြုံတွေ့ရမယ် challenge တွေစိန်ခေါ်မှုတွေကိုအစဉ်သိပ်ဖြစ်မယ်လို့ဘယ်သူမှပြောလို့မရဘူးဒါကြောင့်ဘဝမှာကျွန်တော်တို့က အမြဲတမ်းလမ်းလုံနေဖို့လိုပါတယ်တင်ယူနေဖို့လိုပါဒါကြောင့်ကျွန်တော်တို့ရဲ့ speed ကိုတင်ကျင်တယ်လို့ပြောရင်တင့်ချက်လူကျင်းတို့မှာရှိရမှာကတင်ယူမှုလို့ခေါ်တဲ့ landing ကဘယ်တော့မှတက်နေလဲဆိုတာမရှိဘူးကျွန်တော်တို့တင်ယူမှုဆိုတာကြွက်သားတွေကျွန်တော်တို့ရဲ့ muscle တွေလိုပဲကျွန်တော်ကဘလောက်အထိပဲတက်ထားတက်ထားကျွန်တော် PhD ပဲရတယ်ကျွန်တော် doctorate ပဲဖြစ်နေကျွန်တော် 10 နှစ်လောက်မသင်ရင် 10 နှစ်တာများပါတယ်ကျွန်တော်တို့ 10 လောက်မသင်ရင်ကျွန်တော် muscle တွေကကျ ဒီနေ့ body fitness ဖြစ်တဲ့ muscle တောင့်နေမင်းသားတွေကိုလူချင်းမင်းကြည့်ကြည့် သူတို့ဘလောက်ပဲသူတို့ body ကလှလာသူတို့ 6 လလောက် body fitness မစော့ရင်သူတို့ muscle တွေကဘာဖြစ်လာပြီလဲစပြီးတော့ပျော့လာတယ်အဲ့တော့အများရန်တင်နေဖို့လိုတယ် management နဲ့ပတ်သက်တဲ့ဟာတွေမိမိကိုယ်ကိုမိမိစီမံခန့်ခွဲမှုတွေဟာစနေနေ့လည်းသင်ရမယ်တနင်္ဂနွေနေ့ညလည်းသင်ရမယ်တဂျန်ရုံးပိတ်ရက်လည်းသင်ရမယ်ချောင်းသာကန်းကြီးကိုရောက်နေလည်းသင်ရအများရန်အများရန်တင်ယူနေဖို့လိုတယ် အဲ့ဒီအတွက်တောင်လူချင်းမင်းဒီဗီဒီယိုဖိုင်လေးကိုကြည့်ရှုနေရလို့ထင်ပါတယ်ဒါကြောင့်တင်ယူမှုလမ်းနင်းဟာတက်နေတယ်ဆိုတာမရှိပါဘူးကြာရင်ကြာတယ်တက်ရင်တက်တယ် 2မျိုးပဲရှိပါတယ်ဒါကြောင့်ကျွန်တော်တို့ကတင်ယူမှုကိုအမြဲတမ်းတက်ချင်နေရင် lifelong continuous learning အများရန်တင်နေရတယ်ဒီနေ့လူချင်းမင်းပွဲရတယ်လေးနှစ်လောက်နေတိုင်းလေးနှစ်လောက်နေတိုင်းမှာကျွန်တော်တို့သင်တန်းကျောင်းလေးကိုပြန်သွားရတယ်သင်ခန်းစာလေးကိုပြန်ဝင်ရတယ် ကျွန်တော်တို့ management စကားနဲ့ပြောရင်တော့ project တွေအများကြီးရှိနေလို့လို့ရတယ်။ယူကြီးမင်းကအများကြီးလှုပ်ရှားတွေရှိနေရမှာ project A, project B, project C လှုပ်ရှားတွေရှိနေတဲ့သူကအများကြီးဘဝမှာကျွန်တော်တို့က10ခုလှုပ်ရင်10ခုအောင်မြင်ခြင်းမှအောင်မြင်မယ်။ဒါပေမဲ့ကျွန်တော်တို့ဘဝကို growth လို့ခေါ်တဲ့ဖွံ့ဖြိုးတိုးတက်မှုအတွက်သာကျွန်တော်တို့အလုပ်လုပ်တာဖြစ်တယ်။ goals လို့ခေါ်တဲ့ကျွန်တော်တို့ရဲ့ရည်မှန်းချက်တွေဟာအများကြီးပြည့်ခြင်းမှာပြည့်မယ်။ဒါပေမဲ့ကျွန်တော်တို့ကခုနပြောတဲ့ growth အများကြီးဖြစ်နေအောင်ဆောင်ရွက်ဖို့လိုပါတယ်။အဲ့တော့ တင်ယူမှုနဲ့ပတ်သက်လာရင်ကျွန်တော်တို့အရှိန်အဟုန်ကိုမြင့်တင်လို့ရတဲ့နည်းလမ်းတွေကဒီနေ့ခေတ်မှာများစွာများပြားလာတယ်။လူချင်းမင်းတို့ဘာတွေသင်ရလဲကျွန်တော်တို့မှာ education ကိုခေါ်တဲ့ training နေရှိတယ်အကျူကေးရှင်းနေရှိတယ်။အဲ့တော့ကျွန်တော်တို့ life မှာ education ကတော့လူချင်းမင်းတို့လူတိုင်းလူတိုင်းဆယ်နှစ်နဲ့15နှစ်ကြာလောက်သင်ယူထားတယ်။ဒါပေမဲ့ when you arrive in the workplace လုပ်ငန်းဝင်ရောက်တဲ့အခါကျွန်တော်တို့ဘာနဲ့တွေ့လဲ training သင်တန်းနဲ့တွေ့တယ်။အဲ့တော့ education and training ဒီကျွန်တော်တို့က balance ဖြစ်အောင်ကျွန်တော်တို့လုပ်နိုင်မှုလိုတယ် education မှာတော့ကျွန်တော်တို့မှာ 3 ဆင့်ရှိတယ် အဆင့်မြင့်ပညာမှာ အနည်းဆုံးအဆင့်က bachelor လို့ခေါ်တယ်အဆင့်မြင့်ပညာဘွဲ့ပေါ့နော်ကျွန်တော်တို့ကဘွဲ့ချက်တစ်ဆင့်မြင့်ရင် master ဆိုတာဖြစ်လာတယ်အဲ့ဒါတစ်ဆင့်မြင့်ရင် phd လို့ခေါ်တယ်ကျွန်တော်တို့က doctor of philosophy ပေါ့နော် phd လို့ပြောရင်လူကိုပေးတာမဟုတ်တော့သူကစာတန်းကိုပြီးတော့ research ကိုပေးတာဖြစ်ပါတယ်အဲ့တော့လူချင်းမင်းတို့အဆင့်မြင့်ပညာရဲ့အနည်းဆုံးဖြစ်တဲ့ဘွဲ့ရရင်ပညာရှင်ဖြစ်ပြီလား ဘွဲ့ရရင်ဘယ်သူမှပညာရှင်မဖြစ်ဘူးကျွန်တော်တို့သတ်မှတ်ထားတာတော့ပညာရေးမှာဘွဲ့ရရင်ပညာရဲ့တစ်ခုကိုတိမိခောက်မရှိဘူးဒါဆိုရင်တော့ master ရရင်ရော master ရရင်အဲ့ဒီပညာရမှာလူချင်းမင်းကသင်ရိုးကုန်သွားပြီ phd ရပြီဆိုရင်တော့အသက်ရှာနိုင်မှာ phd ရတာဖြစ်ပါဒါကြောင့်ကျွန်တော်တို့ကဘွဲ့ရရင်တိမိခောက်မရှိမယ် master ရရင်သင်ရိုးကုန်မယ် phd ရရင်အသက်ရှာနိုင်အောင်အဲ့တော့ကျွန်တော်တို့ရေဘူးရအဖြစ်တက်ကတူတွေမှာကျွန်တော်ကဘွဲ့ရပြီးသွားပြီ master ရဖို့အတွက်လူချင်းဘယ်လောက် လောက် set တက်အလဲ တနှစ်ခွဲနှစ်နှစ်ပဲကျွန်တော်တည်လောက်တော့လွန်ခဲ့တဲ့အနှစ်20ရလဲတနှစ်ခွဲနှစ်နှစ်ပဲမာစတာရဖို့ ဒီဘွဲ့ရပြင်ဆက်တက်ရတာဆိုတော့ကျွန်တော်တို့အနေနဲ့လွန်ခဲ့တဲ့10နှစ်က marketing ပညာဟာဒီလောက်လောက်ရှိတယ်လို့ပြောရင်
2019 မှာ marketing ပညာဟာ ဒီလောက်ပဲ ဘလုံးမှ မရှိ တော့ PhD ရတဲ့သူတွေ ငင်းငင်း နေတာမဟုတ် marketing အများကြီး ဖြစ် သွား တယ်။ဒါကြောင့် လူချင်းမင်း ပြီးခဲ့တဲ့ 10 နှစ်တုန်းက marketing နဲ့ master ရထားရင် လူချင်းမင်း စက်တာ မသိရင် ဒီကနေ့မှာ လူချင်းမင်း သိတာနဲ့ knowledge ရဲ့ 60% လောက်ဟာ သုံးလို့မရတော့ဘူး ဘာဖြစ်လို့လဲ အဲ့ဒီတုန်းက Facebook marketing ဆိုတာ မရှိဘူး အဲ့ဒီတုန်းက ကျွန်တော်တို့ digital marketing ဆိုတာ မရှိဘူး ဒီနေ့ လူတွေဟာ online ပေါ်မှာ ကျွန်တော်တို့ ခုနက ပြောတဲ့ အယောင်းအဝယ်တွေက ပို့ပြီးတော့ ကဘာမှာ ဖြစ်လာ ဒါကြောင့် ကျွန်တော်တို့ အမြဲတမ်း စဉ်ဆက်မပြတ် သင်ရတော့ လွန်ခဲ့တဲ့ 10 နှစ်က အနှစ် 2 နှစ် နဲ့ သင်ရိုးကုန်တယ် ဆိုတော့ ကျွန်တော်တို့ လက်ခံနိုင်ပေမဲ့ 2019 မှာ ဘာသာရေးတစ်ခုကို ဘလို့မှ သင်ရိုးမကုန်တော့ lifelong learning ကျွန်တော်တို့ပါလဲ အမြဲတမ်း သင်ယူနေရမှာ ဖြစ်ပါတယ် ဒါကြောင့် လူချင်းမင်းတို့ အနေနဲ့ ဒီနေ့မှာ နေမယ် ဒါပေမဲ့ လူချင်းမင်းတို့ အနာဂတ်ကို ပြိုပြီးတော့ တွေးပြီးတော့ လူချင်းမင်းတို့ရဲ့ speak တွေကို တင်နေဖို့ လိုပါတယ် ဒုတိယတစ်ချက်ကတော့ လူချင်းမင်းတို့ အနေနဲ့ လူချင်းမင်းရဲ့ အရှိန် အဟုန်ကို တက်ချင်တယ်လို့ ပြောရင် လူချင်းမင်းတို့ speed ကို သွားတဲ့ နေရာမှာ speed တင်တဲ့ နေရာ ရှိတယ် တခါတလေကျရင် speed ကို short တင်တဲ့ နေရာ ရှိပါတယ် ဒါကိုကျွန်တော်တို့က ဘာနဲ့ ပြောလဲ ဆိုတော့ ပြိုင်ကားမောင်းတဲ့ သူ တယောက် လိုပဲ ပြိုင်ကားမောင်းတဲ့ သူ တယောက် ဟာ land ဖြောင်း နေရင်တော့ သူ့ရဲ့ speed က တင်ပေမဲ့ ကိုယ့်ကန် နေ တိုင်းတော့ ကျွန်တော်တို့ ဘာလုပ် ရလဲ ကားကို အရှိန် short ယူရတယ် အဲ့တော့ ဘဝမှာ အရေးကြီးတဲ့ decision တွေ ဆုံးဖြတ်တော့မယ် ဆိုရင်တော့ လူချင်းမင်းတို့ slow motion thinking လို့ ခေါ်တဲ့ ဖြည်းဖြည်း တွေးရမှာ ဖြစ်ပါတယ် ဒါကြောင့်ကျွန်တော်တို့က speed မြန်တဲ့ ခကြီး ထဲမှာ speed မြန်တိုင်းတော့မရဘူး နောက်ထပ် အရေးကြီးတဲ့ အချက်ကတော့ timing မှန်မှု လည်း လိုပါတယ် လူချင်းမင်း မြန်တယ် လို့ ပြောတယ် timing မမှန်မဲ့ မြန် လို့ ကတော့ လူချင်းမင်း ဘဝသည် ယွန်းထုံးမောက်ကုန် ဖြစ်သွား ပါလိမ့်မယ် ဒါကြောင့်ကျွန်တော်တို့က တွေးခေါ်တဲ့ နေရာမှာ လည်း ဘယ် အချိန်မှာ ငါ သည် မြန်မြန် လုပ်ရမလဲ ဘယ် အချိန်မှာ ဖြည်းဖြည်း လုပ်ရမလဲ စဉ်းစားချင်းချင်းပြီး လုပ်ရမလဲ ဆိုတာကို လည်း စဉ်းစားဖို့ လိုပါတယ် ဒါကြောင့် လူချင်းမင်းဒီ အရှိန် ဟုံးကို မှန်ကန်တဲ့ နီးလမ်း နဲ့ တင်နိုင်မယ် ဆိုရင်တော့ 27 ရာစုမှာ လူချင်းမင်း အနေနဲ့ အောင်မြင်တဲ့ မြန်မာ လူငယ် တယောက် ဖြစ်လာမှာ ဖြစ်ပါတယ် အောင်မြင်တဲ့ မြန်မာ လူငယ် တွေ များလာရင် ပြည်ထောင်စု သမ္မတ မြန်မာ နိုင်ငံတော် ဟာ ကမ္ဘာမှာ အောင်မြင်တဲ့ နိုင်ငံ တစ်နိုင်ငံ ဖြစ်လာမှာ ဖြစ်ပါတယ် We must work together, we must build our nation.